ကျော်ပြီးခဲ့တဲ့ပတ်ကျော်ဖြစ်တာဖိလစ်ပိခန်းချင်းနဲ့ပိုင်ငယ်ဆက်နဲ့မှနေပြီးတော့73ပေါ့နော်အေးအချက်ကိုချေပြူပြောကျွန်တော်ပြောဖြစ်ခဲ့ကြတယ်အဲ့အကြောင်းအရာလေးနည်းနည်းလေးကျွန်တော်ပြန်ပြီးတော့စင်ချင်ကြည့်အောင်ပြန်ပြီးတော့ revision ပြောကြည့်အောင်နော်ဆိုတော့ခန်းချင်းနဲ့ပိုင်ငယ်ဆက်နဲ့မှရှင်ပေါ်လူကသူ့ရဲ့စကားကိုအစင်နားထောင်သူရှိတဲ့သူမျက်မှောက်မှာဆင်နားထောင်တဲ့အညီသူမျက်ကွယ်မှာလည်းနားထောင်ပေးကြပါပေါ့နော်အင်္ဂလိပ်လိုမှာတော့ where the eye come on am absent သူရှိတယ်ဖြစ်စေသူမရှိတယ်ဖြစ်စေသူပြောသောစကားများသူမှားကြားသောစကားများကိုနားထောင်ပေးကြပါလိုက်နာပေးကြပါလို့သူမှားကြားတာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်သင်ခန်းစာယူဆရာကဗာလဲဆိုတော့မိမိရဲ့ကောင်းဆောင်များရှိတယ်ဖြစ်စေမရှိတယ်ဖြစ်စေမိမိမိဘများရှိတယ်ဖြစ်စေမရှိတော့တယ်ဖြစ်စေသူတို့ပြောသောစကားများကိုကျွန်တော်တို့မျက်ကွယ်၌မျက်မှောက်၌နားထောင်တကယ်တော့ပဲကျွန်တော်မျက်ကွယ်၌လည်းနားထောင်ဖို့ဖြစ်တယ်သူတို့ဖြင့်ဖခင်ရဲ့စကားကိုနားထောင်တော့အခါမှပင်လဲလူတွေရှေးမောက်မှဖြစ်စေလူတွေရဲ့မျက်ကွယ်၌ဖြစ်ပင်ဖြစ်စေကျွန်တော်တို့နားအစင်နားထောင်ကြဖို့အတွက်တိတ်လိုက်လျှောက်တည်ရှင်ကြဖို့အတွက်မှဒါမှအရေးကြီးတာဖြစ်ပါတယ်နောက်ဒီမှာကျော်လဲဆိုဒီအပိုက်ကတော့ကျွန်တော်ဖိလစ်ပိထဲမှာတော်တော်လေးကိုနားအခါလည်းနားလည်မှုလွဲစီတတ်တော်အကြောင်းအရာဖြစ်ပါတယ်ကျွန်တော်အချင်းတတ်တော်များများယူပြီးတော့လည်းပြောဖြစ်တယ်ရှင်ပေါ်လို့ဘယ်လိုပြောလဲဆိုကြောက်ရွံ့အောင်လို့တော့စိတ်နဲ့ကိုကဲတင်ချင်းငါကိုယ်တိုင်စူးစမ်းအားထုတ်ကြပါလို့တိုက်တွန်းပါတယ်အင်္ဂလိပ်လိုမှာတော့ continue to work out your salvation with fear and trembling ဒီနေရာမှာသူအင်္ဂလိပ်မှာတော့နာနေရှင်းသွားတာပေါ့เนาะ continue လို့ပြောတဲ့အခါမှာဆက်ပြီးတော့မိမိရရှိတော့ကဲတင်ခြင်းကိုအကျိုးဖြစ်ထွန်းစေဖို့လို့ငါကြောက်ရွံ့သောစိတ်နဲ့တုန်လှုပ်သောစိတ်နဲ့ကြိုးစားပါအားထုတ်ပါလို့ပြောတယ်။ဒါဆိုရင်ဒီကျန်ချက်ကကျွန်တော်ကဲတင်ခြင်းကလူကြိုးစားလို့ရသောအရာလားကြိုးစားခြင်းဖြစ်နိုင်သောအရာလားဆိုတော့မေခွန်ထုတ်ဆရာဖြစ်လာတယ်။ရှင်ပေါ်လို့ကတခြားကျွန်တော်တို့ဂလာတိမာတော်၎င်းကျွန်တော်တို့ယောမမာတော်၎င်းကြည်လိုက်တခြားသူရေးသောစာတွေမှာကျွန်ကြည်လိုက်တဲ့အခါမှာကဲတင်ခြင်းဆိုတာကအပြစ်ပေးတဲ့လက်ဆောင်ကတော့အပြစ်ရဖို့ကဒေချင်းဖြစ်တော်လဲဖျားပေးသောလက်ဆောင်ကသာဝရအသက်ဖြစ်တယ်ပေါ့လေဆိုတော့သာဝရအသက်ဆိုတော့ဖျားပေးသောအခါမဲ့ဖြစ်ပါတယ်ကိုယ်တိုင်စူးစမ်းခြင်းမဟုတ်ဘူးဒါဆိုဒီမှာပါဖြစ်လို့ကိုကဲတင်ခြင်းကကိုယ်တိုင်စူးစမ်းအားထုတ်ပါလို့ပြောတယ်လဲပါဆိုလို့ချင်တာဖြစ်လဲဆိုတော့ကျွန်တော်အချက်သုံးချက်နဲ့ပြောကြတယ်ပထမဒီမှာသူပြောတဲ့ verb သူသုံးတဲ့ work out ကြိုးစားအားထုတ်ခြင်းလို့ပြောတဲ့အခါမှာသူ Greek စကားလုံးမှာသူဆိုလိုချင်တာကဘာလဲဆိုတော့ရရှိထားသောအရာရှိနေထားသောအရာကိုပြီးပြည့်စုံခြင်း fully completion ရရှိဖို့အတွက်ကြိုးစားစေချင်တာဖြစ်တယ်လုံးဝမရှိသေးတဲ့ဟာကိုရှိလာဖို့အတွက်ကြိုးစားတာမဟုတ်ဘဲ new to work outပြီးပြည့်စုံခြင်းရောက်ဖို့အတွက်နောက်တစ်မျိုးပြောမယ်ဆိုရင်တော့သူဒီ Greek စကားလုံးကလေယာဉ်တွေထွန်ရက်တဲ့အခါမှာလည်းသူတို့သုံးတယ်။ဘာဆိုလို့ချင်တာဆက်လဲဆိုတော့အတိအပွင့်တွေဝေဆာလာအောင်ကိုယ့်ရဲ့အတ္တမှာထိုကဲတင်ခြင်းဆိုတော့အရာမြင်လို့ထင်တာမြင်တာအတိအပွင့်တွေရှိလာတဲ့အထိဖြစ်လောင်ကြိုးစားပါလို့ပြောလိုခြင်းဖြစ်တယ်။ဒုတိယကဘာလဲဆိုတော့ဒါကလူကြိုးစားခြင်းလူကိုကဲ့တင်ဖို့အတွက်စူးစမ်းပါလို့တိုက်တွန်းတာမဟုတ်တဲ့အကြောင်းဒုတိယချက်ကဘာလဲဆိုတော့ဖိလစ်ပိခန်းကြီးတဲ့ပိုင်ငယ်တက်အမရှင်ပေါ်လူကအသင်းတော်ကိုတိုင်တယ်တော့အခါမှာ saints ဆိုတဲ့စကားလုံးသူသုံးပါတယ်တန်ရှင်းသူအပေါင်းတို့အဲ့ဒီတော့သူဒီမှာပို့လိုက်တဲ့ saints ဆိုတဲ့စကားလုံးကကျွန်တော် justified sinners ပေါ့နော်အပြစ်လွတ်ခြင်းခံရတော့အပြစ်သားများဖြစ်တယ်ဖြောင်းမှတ်ခြင်းရတော့အပြစ်သားများဖြစ်တယ်အဲ့တော့ဒီလူတွေက saints တန်ရှင်းတော်သူအပေါင်းတို့ဖြစ်ပြီးသားကိုကဲ့သို့တန်ရှင်းသူများဖြစ်တဲ့အတွေ့သူတို့အတွက်ကကယ်တင်ခြင်းဆိုတာကရရှိပြီးသားဖြစ်တယ်မရသေးသောသူများကိုပြောလိုခြင်းမရသေးသောသူများကိုရအောင်ကြိုးစားပါလို့ပြောလိုခြင်းမဟုတ်ဘူးခရစ်တော်အားဖြင့်စင်ကြယ်ခြင်းအခွင့်ကိုရတန်ရှင်းခြင်းအခွင့်ကိုရပြီးသားသူများကိုကိုရတဲ့ကယ်တင်ခြင်းကိုလုံးဝ fully ကျယ်ဝသွားအောင်ကြိုးစားပါလို့တိုက်တွန်းလိုရင်ဖြစ်တယ် nowတတိယအချက်ကဘာလဲဆိုတော့ဒီကျွန်တော်ဒီကျမ်းပိုက်ချက်အခန်းကြီးနှစ်ကျော်ကြည့်တဲ့အခါမှာယုံကြည်သူများအသက်ရှင်ရမယ့်ပုံစံကိုပြောနေတော့အကြောင်းအရာဖြစ်တယ်။ကယ်တင်ခြင်းအကြောင်းသူဆွေးနေတဲ့အရာမဟုတ်ဘူး။သူ context အခုလုံးကျွန်တော်ကြည့်တဲ့အခါကျတော့
ဆိုပါဆိုပြီးခဲ့တဲ့အပတ်ကျွန်တော်ပြောပြီးခဲ့တဲ့လတွေအပတ်တွေကျွန်တော်ပြောဖြစ်တဲ့အခါမှာရှင်ပေါလုကယုံကြည်သူများအသက်ရှင်တဲ့အခါမှာယုံကြည်သူများတွာလာရမယ့်ပုံစံသူသုံးချက်သူပြောတယ်။အဲ့မှာပထမကဘာလဲဆိုတော့မယုံကြည်တော့ပဝင်းကျင်ကကိုကိုဆန့်ကျင်တဲ့အခါမှာဒါကိုဘယ်လိုတိုက်လှန်ရမလဲဘယ်လိုသူတို့နဲ့ဘယ်လိုဆက်ဆံရမလဲဆိုတဲ့အကြောင်းကျွန်တော်တို့ပြောဖြစ်သွားပြီ။ဒုတိယချက်ကဘာလဲယုံကြည်သူအချင်းချင်းမှာဘယ်လိုချင်းချင်းဆက်ဆံကြမလဲဘယ်လိုစိတ်ထားမျိုးနဲ့ကျွန်တော်တို့သွားလာရမလဲဆိုတဲ့အကြောင်းပြောပြပြီးဖြစ်တယ်အခုဒီအပိုင်းကြတော့ဗာလဲဆိုတော့ယုံကြည်သူများရှင်ပေါ်လို့နဲ့ဆက်ဆက်ပြီးတော့ဘယ်လိုအသက်ရှင်ကြမလဲလို့ပြောလို့ချင်းဖြစ်တယ်အဲ့တော့ဒီမှာဒီ၃ချက်လုံးကိုကျွန်တော်ကြည့်လိုက်တဲ့အခါကျတော့ဒီခုနကြမ်းချက်ဖတ်တဲ့အရာကဘယ် context ထဲမှာရှိတယ်လဲဆိုကဲတင်ချင်းအကြောင်းပြောတဲ့ context ထဲမှာရှိတာမဟုတ်ဘဲနဲ့ယုံကြည်သူများဘယ်လိုအသက်ရှင်ရမလဲဆိုတဲ့ context ထဲမှာကြောလူရင်ဖြစ်ပါတယ်အဲ့တော့ခုနပြောတဲ့ကြောက်ရွံ့တုံလို့သောစိတ်နဲ့ကိုကိုကယ်တင်ခြင်းငါလို့ပြောတဲ့အခါမှာစူးစမ်းအားထုတ်ပါလို့ပြောတဲ့အခါမှာကယ်တင်ခြင်းရပါလို့ပြောတဲ့သဘောမဟုတ်တော့ဘဲနဲ့ကယ်တင်ခြင်းရပြီးသားသူဖြစ်တဲ့အတွက်မိမိရရှိသောကယ်တင်ခြင်းကိုပြီးပြည့်စုံလာအောင်အသက်ရှင်ခြင်းလက္ခဏာများနဲ့ပြည့်စုံသောအတ္တနဲ့ရှောက်လန်းဖို့အတွက်တိုက်တွန်းလိုရင်ဖြစ်ပါတယ်ဒါဆိုထိုကဲ့သို့စူးစမ်းခြင်းရွယ်ချက်ကဘာအတွက်လဲသူရပန်းနိုင်ရပါလေဆိုတော့ပိုင်ငယ်ကျွန်တော်73မှာသူပြောတယ် to fulfill his purpose လို့ပြောတဲ့အခါမှာယောဂယောမခန်းကြီးရှင်29ကျောင်းကြည့်တဲ့အခါမှာယုံကြည်သူများရဲ့ကျွန်တော်တို့အသက်ရှင်ခြင်းရဲ့ရည်ရွယ်ချက်ကယ်တင်ခြင်းရတော်သူများရဲ့ရည်ရွယ်ချက်ကပန်းတိုင်ရပါလေဆိုတော့ဒါတော်ရဲ့တန်တော်နဲ့အညီတညွတ်တဲ့ဖြစ်ဖို့အတွက်ဖြစ်တယ်ထို့ကဲ့သို့ရတဲ့အထိကျွန်တော်တို့အသက်ရှင်သွားဖို့ကြိုးစားသွားဖို့ဖြစ်ပါတယ်အပိုင်ငယ်ဆက်တော့မှာသူမထပ်ပြောလဲဆိုတော့အကြောင်းမူကားတဲ့တင်တို့ဒီကိုတင်တို့ဒီအလိုရှိစေခြင်းက၎င်းအချင်းချင်းစေခြင်းက၎င်းတင်တို့အထဲ၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဖရာသခင်ပေသည်လို့ပြောတယ်။တစ်ဖက်ကသူတိုက်တွန်းဖို့ပြောတယ်။ကြိုးစားပါမိမိရရှိသောကယ်တင်ခြင်းကိုလုံးဝပြည့်ပြည့်စုံဖို့အတွက် fully ဖြစ်ဖို့အတွက်ကြိုးစားပါလို့တိုက်တွန်းတယ်။တစ်ဖက်ကညဘယ်ဖက်ကတိုက်တွန်းနေဆိုရင်တော့စူးစားပါလို့တိုက်တွန်းမယ်ဆိုတော့ကျန်တဲ့တစ်ဖက်ကပါလဲဆိုတော့အဲ့လိုစူးစားခြင်းစိတ်ရှိလာအောင်အဲ့လိုအကျင့်ကျင့်နိုင်အောင်ကျွန်တော်ရဲ့အဒရင်းကနေစေတနာနဲ့ပြုပြင်တာကဖရားပဲဖြစ်တယ်ဒီနေရာမှာသူကလူသားဖက်ကနေစူးစားခြင်းကိုတိုက်တွန်းတကယ်တော့ပဲတစ်ဖက်ကဖို့ကဲတော့လှုပ်ဆောင်နိုင်ဖို့အတွက်ကျွန်တော်တို့အထဲမှာအလုပ်လုပ်တာကဖရားဖြစ်တဲ့အကြောင်းပေါ်ပြတယ်ရောမခန်းကြီးရှေ့အပိုင်းက19ကနေ20ကျွန်တော်ဖတ်တဲ့အခါမှာအပြစ်တရားကကျွန်တော်တို့အထဲမှာဘလောက်တောင်အလုံးလုံးတလဲဆိုတဲ့အကြောင်းရှင်ပေါလုကသူ့အသက်တာအားဖြင့်ပေါ့နော်ပေါ်ပြတယ်အဲ့သူဘလို့ရေးလဲဆိုတော့ငါဒီချင်းချင်တော့အချင်းခေါင်းကိုမချင်းချင်တော့အချင်းဆိုးကိုချင်းဤထို့သို့ငါဒီမချင်းချင်တော့အချင်းကိုချင်းလဲငါကိုယ်တိုင်ချင်းတီမဟုတ်တဲ့ငါအထဲနိုင်နေတော့အပြစ်တရားတွေချင်းဤအဲ့တော့ငါကိုယ်၌ကချင်းချင်တဲ့အရာတွေကောင်းတော့အရာတွေချင်းချင်းပဲမချင်းနိုင်ဘူးမလုတ်ချင်းတဲ့အရာတွေငါကို၌မချင်းရတဲ့အရာတွေလုံနေမိတယ်အဲ့တော့အဲ့လိုလုံနေတာကတကယ်တော့မြင်တဲ့အရာကမျက်စိမြင်လို့ရတာကလုံနေတာငါဖြစ်ပေမဲ့တကယ်တော့အတွင်းမှာကျတော့တကယ်မှောင်းနေနေတာလှုပ်ဆောင်နေတာကအပြစ်တရားပဲဖြစ်တယ်ငါကို၌မဟုတ်ဘူးအပြစ်တရားကကျင့်နေတာဖြစ်တယ် in car engine လို့ဆိုတော့ပြီးခဲ့တာပြောတဲ့ကဲတော့ပဲတကယ် engine ကငါမဟုတ်ဘူးတကယ် engine မှောင်းနေတဲ့ engine ကအပြစ်တရားဖြစ်တယ်အဲ့တော့သူတကောခန်းကြီး15ပိုင်ငယ်30မှာအဲ့ဒီအကြောင်းအရသူပြောင်းပြန်လှန်ပြစ်လိုက်တယ်မဟုတ်ဘူးအခုသူအတ္တတရင်ကျက်တဲ့အတ္တရောက်ရှိလာကကြတော့မဟုတ်ဘူးကို့အထဲ၌မောင်းနေနေတကအပြစ်တရားမဟုတ်တော့ဘူးအပြစ်တရားအစားကျေးဇူးတော်ကကျွန်တော်တို့အထဲ၌အင်ဂျင်ကဲ့သို့မောင်းနေလာပြီးကျွန်တော်တို့အတ္တမှာအလုံးလုံးတာဖြစ်တယ်လို့သူပြောတယ်ဘယ်လိုပြောလဲဆိုတော့တကောခန်းကြီး15ပိုင်ငယ်30မှာတုတ်တော်လဲဘုရားသခင်ကျေးဇူးတော်အဖြစ်တာငါဖြစ်ဒီအတိုင်းငါဖြစ်ငါခံရတော့ဂျေဇုတော်ကိုလည်းအကျိုးမဲ့ခံရတယ်မဟုတ်သူဂျေဇုတော်ခံရတယ်အဲ့ဒီခံရတဲ့ဂျေဇုတော်ကလည်းအကျိုးမဲ့မဟုတ်ဘူးတဲ့အခြားသောတမန်တော်အပေါင်းတို့ထက်ငါဒီတာ၍ကြိုးစားခြင်းကိုပြု၏တဲ့ဒီလိုငါဂျေဇုတော်ခံစားရတာအကြောင်းမဲ့တော့မဟုတ်ဘူးငါဘက်ကလည်းပေးဆက်တာရှိတယ်ပေါ့နော်ငါဘက်ကလည်းလှုပ်ဆောင်တာရှိတယ်ငါဘက်ကလည်းကြိုးစားတာရှိတယ်တဲ့နောက်သူဆက်ပြောတယ်ဒါမဲ့တဲ့ဘယ်လိုပဲပြောပြောငါစူးစမ်းဒီမဟုတ်တဲ့ငါနဲ့အတူရှိတော့ဘုရားသခင်ယေရှုတော်ကြီးစူးစမ်းတော်မူ၏
ူပြောတဲ့မြတ်အကုန်ပြန်ပြောမယ်ဆိုတော့ငါဒီလောက်ဒီနေ့အထိငါသက်သာဒီလိုဖြစ်လာတဲ့အကြောင်းရင်းကယေရှုတော်အားဖြင့်ဖြစ်တယ်။ဒါပေမဲ့အဲ့လိုပြောလိုက်တော့လေယေရှုတော်အားဖြင့်ဖြစ်တယ်လို့အရာခတဲ့ကိုပြောလိုက်တော့လေငါဘက်ကမကြိုးစားတာတော့မဟုတ်ဘူးအကြိုးမဲရတာမဟုတ်ဘူးယေရှုတော်ပြောတိုင်းနဲ့ဒီဟိုင်းဒီတိုင်းပဲသူဟာနဲ့သူ့အလိုလျောက်ဖြစ်တာမဟုတ်ဘူးငါဘက်ကကျန်တဲ့တမန်တော်တွေထက်ဆိုင်ငါတာရွတ်စ조사တဲ့အမှုပြုတယ်လူဘက်ကငါလည်း조사တဲ့ပေါ့နော်အရာရာအလုံးကယေရှုတော်ယေရှုတော်ပြောလိုက်တိုင်းလူဘက်က조사ချက်မပါတာမဟုတ်ဘူးငါဘက်ကလည်းငါ조사တယ်တဲ့ဒါပေမဲ့အဲ့လိုငါ조사တယ်လို့ပြောပေမဲ့တကယ်တော့조사ပေးတာကဘုရားသခင်ကငါအထက်မှာရှိတဲ့ဘုရားသခင်ကယေရှုတော်က조사ပေးတာဖြစ်တယ်အဲ့တော့ဒီမှာကျွန်တော်ခုနကသူပြောတဲ့ယောမခန်းကြီးခွန်ကနေပိုင်းငယ်19 20မှာသူပြောတဲ့အကြောင်းအရာနဲ့ကြောင်းပြန်ဖြစ်သွားတယ်ယောမခန်းကြီးခွန်မှာကျတော့ तू အထက်မှာလှုပ်လှုပ်နေတာကအဖြစ်တရားဖြစ်တဲ့အတွက် तू လှုပ်ချင်သောအရာတွေမလှုပ်နိုင်ဘူးမလှုပ်ချင်တဲ့အရာတွေကြီးပဲ तू လှုပ်နေရတယ်အခုတက်ကောခန်းကြီး15ရောက်တဲ့အခါမှာ तू အထက်မှာလှုပ်လှုပ်နေတာကယေရှုတော်ဖြစ်တယ် तू နဲ့အတူရှိတဲ့ဘုရားရှင်ကယေရှုတော်ကအဖြစ်တရားကမောင်းနေနေသောအတ္တမှားနေပြီးတော့ဘုရားရဲ့ယေရှုတော်ကမောင်းနေသောအတ္တအသက်ရှင်နေခြင်းဖြစ်ပါတယ်ဒါကကယ်တင်ခြင်းရတော်သူရဲ့အတ္တအသက်ရှင်ခြင်းကိုဆိုလိုခြင်းတာဖြစ်တယ်အဲ့တော့ဒီမှာကျွန်တော်တို့ခရိယန်အတ္တခရိယန်နီတိချစ်လို့ပဲပြောပြောခရိယန်များအသက်ရှင်သောအတ္တကအစနဲ့အဆုံးကဘယ်သူလှူဆောင်ချက်လဲဆိုတော့ဖခင်ရဲ့လှူဆောင်ချက်ပဲဖြစ်တယ်အစာပြုတ်သောသူကကောင်းသောအရာကိုအစာပြုတ်သောသူကဖခင်ပဲဖြစ်တဲ့ကဲ့သို့ပဲသူကောင်းသောအရာလှူဆောင်ခြင်းအတ္တအသက်ရှင်ခြင်းအားလုံးရဲ့ဘန်းတိုင်ရည်ရွယ်ချက်ကဘာလဲဆိုဖခင်အတွက်ပဲခရစ်တော်ကဲ့သို့အသက်ရှင်ဖို့ပဲဖြစ်တယ်အဲ့တော့ခရိယာအတ္တတာခရိယာအသက်ရှင်ခြင်းခရိယာအက်သစ်ကပါလဲခရစ်ယာန်ကွန်ဒက်ကပါလဲလို့ပြောရင်အစနဲ့အဆုံးကဘုရားပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အပိုင်ငယ်14 15 16ဒီ3ဘိုက်ကိုဒီနေ့တွားချမှာဖြစ်ပါတယ်အဲ့တော့ဘိုက်ငယ်14ကနေဖတ်ကြရအောင်သင်တို့ဒီပြုလေသများတို့၌ညီတန်းခြင်းငင်းခုန်ခြင်းမရှိဘဲပြုကြတော့ထို့တုတ်ပြုလျင်တုတ်ပြုလျင်အပြစ်တင်ခွင့်မရှိဘယ်သူကိုမျှမပြစ်မှားပဲနေ၍မဖောက်မဖြောက်မမှန်ဖောက်ပြန်သောလူမျိုးအထက်၌အဘယ်အပြစ်မျှမပါသောဘုရားသခင်သာဖြစ်ကြလိမ့်မည်အသက်ရှင်ခြင်းနှင့်ဆိုင်သောနှုတ်ကပတ်တရားတော်ကိုပြတာ၍စัจ java လာ၌နေလကျဲနက်ခတ်ကဲ့သို့ထိုလူမျိုးအထက်၌ထွန်းလင်းကြ၏တုတ်ပြုလျင်ငါဒီအကျိုးမရှိပဲဖြေးအကျိုးမရှိပဲဖြေးဒီမဟုတ်အကျိုးမရှိဘဲလျှက်စ조사အားထုတ်ဒီမဟုတ်ကြောင်းကိုငါထောက်၍ခရစ်တော်နေရ၌ဝါကြားဝတ်မြောက်ခြင်းရှိလိမ့်မည်ညီတန်းခြင်းညှဉ်းကုန်ခြင်းမရှိဘဲလျှက်ပြုကြပါတဲ့သင်တို့ပြုလေတများတို့၌အရာရာပြုသောအရာခတ်သိဘောလဆတူခုနရှေကအပိုင်မှာကယ်တင်ခြင်းမင်းမရရှိသောကယ်တင်ခြင်းမှအစာအရာခတ်သိကို조사ပါ조사ပါလို့ပြောတဲ့အခါမှာဟုတ်ပြီအခုအဲ့လိုပြုတ်သမ ्या အရာခတ်သိမ်းစူးစားသမ ्या အရာခတ်သိမ်းလုပ်တဲ့အခါမှာညီတန်းချင်းငင်းခုန်ချင်းမရှိပဲပြုတ်ကြပါလို့သူတိုက်တော်တယ်ဒီနေရာမှာသူ့မျက်လုံးထဲသူ့အာယုံထဲမြင်လာတာကသူဖိလိပ္ပိအသင်းတော်နဲ့ဣတိလလူမျိုးတောထဲမှာလည်နေတဲ့ဣတိလလူမျိုးစုကိုသူကခိုင်းနိုင်ရှင်ပြီးသူပြောလာတာတွေ့ရတယ်ဣတိလလူမျိုးစုကျွန်တော်သိတဲ့အတိုင်းပဲတောထဲမှာညီးသွားလိုက်ဘုရားကသူတို့ကိုသူတို့တောင်းတတော့အရာကိုပေးလိုက်ပြင်းအစမပြေပြန်ညီးတွားလိုက်ဟလာရေမရှင်းလဲညီးတွားလိုက်စားစရာမရှင်းလဲညီးတွားလိုက်တစ်ခုပြီးတစ်ခုညီးတွားလို့မဆုံးတဲ့လူမျိုးစုဖြစ်ပါတယ်အဲ့တော့ရှင်ပေါ်လူကအဲ့ဒါအဲ့ဒီလူမျိုးစုကိုပုံပမာနိုင်ပြတဲ့အခါမှာသူတို့ဖြင့်တရားဟောရာကျမ်းခန်းကြီး37နဲ့32မှာမောရှိသူရဲ့ခေါင်းဆောင်ကြီးမောရှိကနောက်ဆုံးသူfarewell speech ပေါ့เนาะနောက်ဆုံးသူမိခွန်းပြောတဲ့အခါမှာမှားကြတဲ့အခါမှာသူပြောသောစကားများနဲ့နိုင်ရှင်ပြီးတော့ပြောတဲ့အရာလေးကျွန်တော်တို့လေ့လာကြည့်မှဖြစ်ပါတယ်အဲ့တော့တစ်ဖက်ကမောရှိကတရားဟောရာကျမ်းခန်းကြီး30ပိုင်းငယ်29မှာဘယ်လိုပြောလဲဆိုတော့သူလူမျိုးစုကိုသူနောက်ဆုံးစကားပြောတဲ့အခါမှာအကြောင်းမူကားတဲ့ငါသေးသောနောက်အဝါရောင်လေးနဲ့ကျွန်တော် highlight လုပ်ပေးထားတယ်တင်တို့ဒီလုံလုံဖောက်ပြန်၍ငါမှားထားသောလမ်းမှာလွဲသွားကြလိမ့်မည်ကိုငါသိ၏လွဲဆိုတဲ့အရာကအနည်းနဲ့လား highlight လုပ်ထားပါတယ်အဲ့ဒီအရာပဲရှင်ပေါလုကဖိလိပ္ပိခန်းကျင်22မှာတုတ်ဖြစ်၍ချစ်သူတို့တဲ့တင်တို့ဒီငါမျက်မှောင်၌မ
မောရှိကတော့ငါတည်ပြီးတဲ့နောက်မှာရှင်ပေါလုကတော့ငါမျက်မှောက်၌ငါထောင်တည်တာမကမျက်ကွယ်၌လည်းအစင်နားထောင်ကြတည်နေအနည်းလို့ပြောပါတယ်မောရှိကတော့သူစိတ်မချဘူးတင်တော့ငါတည်ပြီးတဲ့နောက်တော့လုံးလုံးဖောက်ပြန်ပြီးတော့လမ်းလွဲကြလိမ့်မယ်တဲ့ဒါပေမဲ့ရှင်ပေါလုကမဟုတ်ဘူးအသင်းတော်ကတော့မင်းတို့ကတော့ငါရှိတ်မောက်မှာပဲနားထောင်တာမဟုတ်ဘူးငါမျက်မှောက်မှာပဲအစင်နားထောင်ကြတည်နေအနည်းလို့သူဒီအသင်းတော်နဲ့ကျွန်တော်တို့ဧတိလတော်ထဲမှာလည်နေတဲ့ဧတိလရဲ့ဖြစ်စဉ်တစ်ခုနိုင်ရှင်ပြီးတော့သူပြောတဲ့အကြောင်းအရာပြီးရင်တရားဟောရာကျမ်း30နဲ့အပိုင်းငယ်5မှာမောရှိကဘယ်လိုစပြောလဲဆိုတော့သူတို့ဒီယိုယွင်းကြပြီးဘုရားသခင်ဤသားမဟုတ်အညစ်အကြေးကကြ၏တဘောကောင်း၍ဖောက်ပြန်သောအမျိုးဖြစ်ကြ၏သူတို့ဒီယိုယွင်းကြပြီးဘုရားသခင်ရဲ့သားမဟုတ်ဘူးအညစ်အကြေးကကြ၏တဘောကောင်း၍ဖောက်ပြန်သောအမျိုးဖြစ်ကြ၏ဒါမဲ့ရှင်ပေါလုကဖိလိပ္ပိအသင်းတော်တိုက်တွန်းတဲ့အခါမှာကျတော့ဘယ်လိုပြောလဲတုတ်ပြုလင်းတဲ့ခုနကသူပြောတဲ့စူးစမ်းခြင်းအာထုတ်ခြင်းအမှုတွေဘယ်အရာကိုပဲလှုပ်လှုပ်ညှိတန်းခြင်းငင်းခုန်ခြင်းမရှိဘဲနဲ့ပြုကြမယ်ဆိုရင်တဲ့အပြစ်တင်ခွင့်မရှိမောရှိကတော့အပြစ်တင်တယ်အညစ်အကြေးကကြတဲ့သဘောကောက်ကြတယ်တဲ့ဒါမှရှင်ပေါလုကငါပြောသလိုလှုပ်တော့လှုပ်ပြီးတော့အသက်ရှင်မယ်ဆိုတော့အပြစ်တင်ခွင့်မရှိအဘယ်သူကိုမျှမဖြစ်မှာပဲနေရွေးတဲ့မဖြောက်မမှန်ဖောက်ပြန်သောလူမျိုးထဲ၌အဘယ်အဖြစ်မျှမပါသောဖျားသခင်သားဖြစ်ကြလိမ့်မယ်မောရှိကပြောတယ်ဒီလူတွေကညစ်ကြေးကတဲ့အတွက်ဖောက်ပြန်သောအမျိုးဖြစ်ကြတယ်ပြောတယ်ဒါပေမဲ့ရှင်ပေါလုကပြောတယ်မဟုတ်ဘူးအရာရာလှုပ်ဆောင်သမျှအရာခသိမ်း၌မိဒန်းချင်းငင်းကုန်ခြင်းမရှိဘဲလဲလှုပ်တယ်ဆိုရင်ဖောက်ပြန်သောအမျိုးထဲမှာမပါဘူးလို့ပြောတယ်မပါဘူးပြင်းမောရှိကပြောတယ်ဖျားသခင်ရဲ့သားမဟုတ်ဘူးလို့ပြောတယ်ဒါပေမဲ့သူကဲသူရှင်ပေါ်လူကသူပြောတဲ့အတိုင်းအသက်ရှင်နေဆိုရင်ဖျားသခင်ရဲ့သားဖြစ်ကြလိမ့်မယ်လို့ပြောတယ်ဒီမှာဆိုလိုတာကဘာလဲဆိုတော့ကဲဖိလိပ္ပိအသင်းတော်တို့ဟလာနင်တို့တိပိသားတိုင်းပဲတောထဲမှာကျင်လေတဲ့ဤတိလလူမျိုးစုတွေလိုအမြဲတမ်းပဲညီးသွားပြီးတော့အမြဲတမ်းပဲငင်းခုန်တဲ့လူတွေလိုမနေကြပါနဲ့သူတို့ကဖောက်ပြန်တဲ့အမျိုးတွေဖြစ်ပေမဲ့နင်တို့ကဖောက်ပြန်ခြင်းမရှိအဖြစ်တင်ခွင့်မရှိတဲ့လူမျိုးဖြစ်နေနေပါသူတို့ကဖောက်ပြန်တဲ့အတွက်ဖရာသားမဟုတ်ကြပေမဲ့တင်တို့ကဖရာသားဖြစ်ကြမှာဖြစ်တယ်အဲ့တော့ပြိုလေတမျှမှညှိတန်းခြင်းငင်းကုန်ခြင်းမရှိပဲလက်သူတို့အသက်ရှင်တဲ့ပုံစံနဲ့ပြောင်းပြန်နေပြီးတော့အသက်ရှင်ကြပါလို့သူအသိတော်ကိုတိုက်တွန်းနေခြင်းဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့စူးစမ်းအထောက်ခြင်းနဲ့ပတ်သက်လို့ရှင်ကျွန်တော်လူ၃မျိုးပေါ့လေအချမ်းချင်းလူသုံးမျိုးကျွန်တော်ပြောလို့ရမှာဖြစ်တယ်ကျွန်တော်မှာပြည့်လူတွေဆိုတည်တာပဲမလုံမရှုပ်မပြုတ်ဟလားအခုခုဆိုရင်မလုံမရှုပ်မပြုတ်မပြောဆိုရင်အမုံလဲနေတယ်လူမုံလဲနေတယ်ဟလားဘာမှကိုရထူမြဲဖို့အတွက်စူးစမ်းအထုတ်ချင်းအမှုမှာမလုံလဲမလုံဘူးမရှုပ်အဲ့ဒါဆိုမရှုပ်မပြုတ်အဲ့လိုလူစားမျိုးရှိတယ်ဟာတစ်ဖက်ကကျတော့ဒုတိယမျိုးစားပါလဲပြောလဲပြောတယ်ဟလားစူးတယ်ဆဲတယ်တဖက်ကလည်းလှုပ်လဲလှုပ်တယ်လူလဲရှိတယ်ညီလဲညီတယ်ညီတန်းလဲညီတန်းတယ်တဖက်ကလည်းစူးစားတယ်သူကြတော့သူရဲ့အထာကြတော့ဗာလဲဆိုတော့အဆိုးနဲ့အကောင်းကညီမြနေတဖက်ကညီလဲညီတယ်စူလဲဆဲတယ်ဆဲလဲဆဲတယ်တဖက်ကလှုပ်လဲစူးစားလဲစူးစားတဲ့အခါမှာသူလှုပ်တမအကောင်းအားလုံးကသူတဖက်ကညီသွားခြင်းညီတန်းခြင်းနဲ့အားလုံးကခြေလိုက်တလို့ဖြစ်သွားတယ်အကောင်းနဲ့အဆိုးအဲ့တော့ရှင်ပေါ်လူကပထမနဲ့ဒုတိယပုံစံမျိုးမဟုတ်ဘဲနဲ့တင်တို့ကပထမလိုမလုံမရှုပ်မပြုတ်လို့လည်းမဟုတ်ဘူးဒုတိယလိုပြောလဲပြောလှုပ်လဲလှုပ်ဆိုတဲ့ပုံစံမျိုးညီလဲညီလှုပ်လဲလှုပ်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တင်တို့ကတတိယမျိုးဖြစ်တဲ့ပြုတ်လေတများတို့၌ညီတန်းခြင်းငင်းကုန်ခြင်းမရှိဘဲပြုတ်ကြပါလို့သူတိုက်တော်တယ်။ဘာဖြစ်လို့ညီတန်းခြင်းမရှိဘဲနဲ့ခက်ခဲတယ်ဟုတ်တယ်ဒါပေမဲ့ညီညို့ခြင်းငင်းခုန်ခြင်းမရှိဘဲနဲ့ပြုလေတမျှမှာလှုပ်ကြပါလို့တိုက်တွန်းရလဲဆိုတော့အဲ့လိုလှုပ်ခြင်းဖို့အတွက်လှုပ်နိုင်ဖို့အတွက်အတွင်ကျွန်တော်တို့အထက်မှနေပြီးတော့စေတနာနဲ့ပြုပြင်တာကဖရားဖြစ်တဲ့အတွက်အဲ့ဒီဖရားကိုလေးစားသောအားဖြင့်အဲ့ဒီဖရားကိုကျွန်တော်တို့လေလှုပ်ဆောင်မှုကိုအလေးအနက်ထားသောအားဖြင့်ကိုယ်ပဲယုံနေရတာမဟုတ်ဘူးကိုယ်ရဲစူးစမ်းနေရတာမဟုတ်ဘူးအဲ့တော့လှုပ်လေတမျှမှာမငြင်းပါနဲ့ငင်းခုန်ခြင်းမလုပ်ပါနဲ့တောထဲမှာရှိတဲ့ဣတီလာတွေလိုအစင်မပြေတဲ့ခါတိုင်းမှာညီးပြီးတော့ဖျားကိုပြစ်တင်တော့လူမျိုးစုလိုမနေပါနဲ့
ကျွန်တော်တို့အထင်၌စေတနာအဖြစ်ပြုပြင်တဲ့ဖခင်ကအလုပ်လုပ်နေတာဖြစ်တယ်လို့တိုက်တွန်းနေခြင်းဖြစ်တယ်။ Okay, now the chat to set to man. เนาะအဲ့မှာသူ set ပြောတာပါလဲဆိုတော့အသက်ရှင်ခြင်းနဲ့ဆိုင်သောနှုတ်ကပတ်တရားတော်ကိုပြသ၍စัจ java လာ၌နေလခြေနက်ခဲ့တို့ထိုလူမျိုးအထဲ၌ထွန်းလင်းကြတယ်။သူခုနသူပြောတဲ့ကဲသူပဲအသက်ရှင်နေမငြီးမညူပဲလျက်ကျိုးစားအားထုတ်အသက်ရှင်တဲ့အခါမှာထိုလူမျိုးကတခြားလောလူမျိုးများအထက်၌အသက်ရှင်နေထိုင်တဲ့အခါမှာပင်လဲသူတစ်ပါးအတွက်နေလာချယ်ရီလိုအလင်းကိုပေးတော်သူများဖြစ်တယ်အလင်းကိုဝေငှတော်သူများဖြစ်တယ်ခရစ်တော်ကပြောမယ်ဆိုရင်တော့အလင်းသားများဖြစ်ကြတယ်ပေါ့နော်အလင်းတရားထဲ၌သွာလာတော်သူများဖြစ်တယ်လို့ပြောမှာပေါ့လေရှင်ပေါ်လူကတော့ထိုလူမျိုးထဲ၌ထွန်းလင်းကြတယ်လို့သူတုံးတယ်အဲ့တော့ Jewish တွေအတွက်ကကျွန်တော်တို့ယူရလူမျိုးများအတွက်ကဖြောင်းမတော်သူကိုသူတို့ခိုင်းနိုင်တဲ့အခါမှာအလင်းနဲ့အမှောင်ထဲမှာအသွန်လင်းသောအလင်းနဲ့သူတို့အမြဲတမ်းပဲခိုင်းနိုင်ပြီးပြောလို့ရှိတယ်ဖြောင်းမတော်သူများသူတို့ပြောတဲ့အခါမှာဒံယေလခန်းကြီးစနဲ့ပိုင်ငယ်သုံးကျွန်တော်ဖတ်တဲ့အခါမှာကျင်ညာရှိတော်သူများကအလင်းထွန်းလင်းတဲ့အကြောင်းကိုသူဒံယေလကရေးထားတယ်ဘလို့ပြောလဲဆိုတော့ကျင်ညာရှိတော်သူတို့ဒီလဲတောင်းကင်မျက်နှာချက်အယောင်အဝါကဲ့သို့၎င်းလူအများတို့ကိုဖြောင်းမှချင်းတရားထဲသို့တွင်သောသူတို့ဒီလဲကျယ်များကဲ့သို့၎င်းအစဉ်အမြဲထွန်းလင်းကြလိမ့်မည်လို့ပြောတယ်။အဲ့တော့ဒီမှာဖြောင်းမှတော်သူဖြောင်းမှတော်သူရဲ့အသက်ရှင်ခြင်းခုနရှင်ပေါ်လူသူပြောတယ်။လုံးလေတဲ့များအရာမှာမြည်တမ်းခြင်းငင်းကုန်ခြင်းမရှိဘဲနဲ့အသက်ရှင်မယ်ဆိုရင်ထိုအသက်ရှင်ခြင်းကသူတပားအတွက်အလင်းလိုထွန်းလင်းမှဖြစ်တယ်လို့နောက်တစ်မျိုးပြောမယ်ဆိုရင်တော့အမောင်ထဲမှာရှိတော်သူအတွက်အကျိုးရှိစေမှာဖြစ်တယ်ကိုရဲ့အလင်းကကိုရဲ့ထိုကဲတို့မငြင်းမညူပဲနဲ့မငင်းခုံပဲနဲ့ complain မလုပ်ပဲနဲ့အသက်ရှင်ခြင်းတွာလာခြင်းကအမောင်ထဲမှာရှိနေတော်သူ complain တက်နေတော်သူအမောင်ထဲ၌ကြော်မွေးနေတော်သူများကိုအကျိုးပြုတော်အလင်းကဲတို့ဖြစ်ပါလိမ့်မယ်လို့သူပြောတာဖြစ်တယ်တကယ်လို့တဲ့အဲ့ဒီလိုအသက်ရှင်နေဆိုရင်သူပြောတကယ်တို့ပဲမငြင်းတော်ပဲနဲ့အရာရာ၌မငြိတော်ပဲနဲ့သက်ရှင်ကြမယ်ဆိုရင်တဲ့ငါကြိုးစားတဲ့အကြောင်းအရာကငါလုပ်တဲ့အကြောင်းအရာတွေကအချင်းနီးမဟုတ်တဲ့အကြောင်းသေးချထင်ရှားမှဖြစ်တယ်သူဘယ်လိုပြောလဲဆိုတော့တုတ်ပြုတ်လျငါဒီအကျိုးမရှိပဲလျပြေးဒီမဟုတ်အကျိုးမရှိပဲလျကြိုးစားအားထုတ်ဒီမဟုတ်အကြောင်းကိုငါထောက်၍ခရစ်တော်၏နေရ၌ဝါကြွဝမြောက်ခြင်းရှိလိမ့်မယ်သူပြောတကယ်သူပဲတကယ်အသက်ရှင်မယ်ဆိုရင်အမောင်ထဲမှာရှိတော်လူမျိုးဆိုအတွက်ဂျယ်ရီလာတွေနဲ့ခတ်တာယာတွေကဲ့သို့အလင်းထွန်းလင်းတော်သူများဖြစ်လာမယ်တကယ်လို့အဲ့လိုအလင်းထွန်းလင်းတော်အသက်တာနဲ့အသက်ရှင်မယ်ဆိုရင်အဲ့မှာသူကပြောလာပြီ "तू နဲ့အသင်းတော် तू နဲ့ဖိလစ်ပိအသင်းတော်ရဲ့အသက်ရှင်မှုကို तू ချိတ်ဆက်ပြီးပြောလာပြီနော်ချိတ်ဆက်ပြီး तू ပြောလာပြီပရမခေါင်းစင်ကြီးနဲ့ချက်မှာပါလဲဆိုတော့အသင်းတော်ရဲ့အသက်ရှင်မှုနဲ့ရန်လူတော်ပတ်ဝန်းကျင်အသင်းတော်ရဲ့အသက်ရှင်မှုနဲ့အသင်းတော်တွင် community တွင်ဆက်ဆက်မှုအခုကအတင်းတော်ရဲ့တရှင်မနဲ့သူအသက်တာကိုသူချိတ်ဆက်ပြီးပြောတာဖြစ်တယ်အခုသူချိတ်ဆက်ပြီးပြောတယ်တကယ်လို့ထိုကဲ့သို့အသက်ရှင်လာပြီဆိုရင်ငါကြိုးစားအားထုတ်သမျှကအချင်းမဟုတ်ချောင်းတက်တေခိုင်မာလာမယ်လာမှာဖြစ်တယ်လို့သူပြောပါတယ်အဲ့တော့ဘာဖြစ်လို့လဲဆိုရှင်ပေါ်လူရဲ့အသက်တာရှင်ပေါ်လူနဲ့ဖိလိပ္ပိအတင်းတော်တွေကအမှုတော်ဆောင်အပ်ပါရနာများဖဲလိုရှစ်များဖြစ်ကြတယ်တကယ်လို့သူတို့ကတကယ်အသက်ရှင်တဲ့အခါမှာရှင်ပေါ်လူပြောတကယ်တော့မလုံဆောင်နိုင်ခဲ့ဘူးဆိုရင်သူတို့ရဲ့ကြရှုံးခြင်းကဖိလိပ္ပိရဲ့ကြရှုံး sorry ရှင်ပေါ်လူရဲ့ကြရှုံးခြင်းလို့အဓိပ္ပာယ်ရတယ်သူတို့ပဲလဲကြသွားတာမဟုတ်ဘူးသူတို့ကိုအားပေးနေတော့သူတို့ကိုတိုက်တွန်းနေတော့ရှင်ပေါ်လူကိုနိုင်ခဲ့လဲကြခြင်းအားနေခြင်းကြရှုံးခြင်းဖြစ်သွားတယ်သူတို့ရဲ့အလက်တွေ့တတာတရှင်ခြင်းသူတပါးကိုအစေခံခြင်းလို့ဖို့အတွက်ပြက်ကွက်သွားခြင်းကရှင်ပေါ်လူကို၌ရဲ့တက်လုံးသူစူးစားအားထုတ်လာသည်များအရာခတ်တင်ကအချင်းနည်းဖြစ်သွားခြင်းပဲဖြစ်တယ်အထူးသဖြင့်ရှင်ပေါ်လူရဲ့စူးစားအားထုတ်ခြင်းအရာခတ်တင်ရဲ့အထက်မှာအချင်းအောင်ခြင်းခံရတော့လဲချင်းပေါ့နော်ချင်းအောင်ခြင်းခံရတော့လဲတည်ငောင်းစကားအတွက်အလံဝေဖန်ခြင်းခံရပင်တော့လဲခရစ်တော်အကြောင်းကိုပြောတယ်ဆိုကိစ္စမရှိဘူးနောက်သူရွေးစရာမရှိတဲ့အချင်းနဲ့ချင်းချက်ဂျုံတဲ့အခါမှာပင်လဲအတင်းတော့အတွက်ဆိုကိစ္စမရှိဘူးဆိုပြီးတော့ तू အဲ့ဒီလောက်ထိကို तू စူးစမ်းပြီးတော့အားထုတ်တဲ့အရာအလုံးက
အချီးနှီးဖြစ်သွားမှာဖြစ်တယ်တကယ်လို့အသင်းတော်ကကြိုးစားပြီးမလုပ်ခဲ့ဘူးဆိုရင်သူပေးဆက်ထားသမျှစီသုံးလုံးအရာခတ်သိန်းကအကျိုးမရှိဘဲနဲ့အချီးနှီးဖြစ်သွားမှာဖြစ်တဲ့အကြောင်းသူပြောတာဖြစ်တယ်ဒါပေမဲ့သူက confidence ရှိတယ်အသင်းတော်ကဘယ်တော့မှသူ့ကိုစိတ်ပျက်စေမှာမဟုတ်ဘူးအသင်းတော်ကသူ့ကိုတကယ်ပဲခရစ်တော်ရဲ့နေရာမှာဝမ်းမြောက်ဂုဏ်ယူစေမှာဖြစ်တယ်ဆိုတဲ့အကြောင်းသူ confidence ရှိရှိပြောတာဖြစ်တယ်အင်္ဂလိပ်လိုဘယ်လိုပြောလဲဆိုတော့ I will be able to boast on the day of Christ that did not run or that I did not run or labor in vain ငါပြေးသမျှငါကြိုးစားသမျှအရာခတ်တဲ့အချီးနီမဟုတ်တဲ့အကြောင်းငါတစ်ချိန်မှာတော့ဝါကြွားခွင့်ရမယ်အဲ့တော့ဒီမှာကျွန်တော်သင်ခန်းစာယူဆရပါလဲဆိုတော့ရှင်ပေါလုရဲ့အတ္တနဲ့အသင်းတော်ရဲ့အသင်းချင်းကိုချိတ်ဆက်လိုက်တဲ့အခါမှာအသင်းတော်ရဲ့အားနေခြင်းအသင်းတော်ရဲ့လက်တွေ့လိုက်လျှောက်ဖို့အတွက်ပြက်ကွက်သွားခြင်းကရှင်ပေါလုအတွက်လည်းသူ့ရဲ့သာသနာသူ့ရဲ့လှူဆောင်သမျှအရာခတ်တဲ့ကကြာရှုံးခဲ့ခြင်းကတော့မြည်စေတယ်။တစ်ဖက်ကလည်းအသင်းတော်ရဲ့အောင်မြင်ခြင်းအသင်းတော်ရဲ့လက်တွေ့သက်ရှင်လက်အကျိုးရှိနေခြင်းကလည်းရှင်ပေါလုရဲ့သာသနာလှူဆောင်ခြင်းမှာအောင်မြင်ခြင်းလို့အတိတ်ပဲမြည်သွားစေတာဖြစ်ပါတယ်။ကျွန်တော်တို့ဒီနေ့ Bible Study ကတော့ဒီလောက်ပဲဖြစ်ပါလိမ့်မယ်လို့ကျွန်တော်တို့မေးစရာမေးခွန်းရှင်းလဲကျွန်တော်မေးလို့ရတယ်။ဒါဖြည့်ချင်တာရှင်းလဲဒါပြီးတော့ဖြည့်ဆွတ်ကြောလို့ရပါတယ်လို့တည်တည်ခံလို့တော့အရာရှင်းလဲကျွန်တော်ဆက်ပြီးတော့တည်တည်ခံမဲ့အချင်းဖြစ်ပါတယ်။